ကြောက်ယောဂဆိုတာကကြောက်ကြီးယောဂဖြစ်စေတဲ့ virus နဲ့မျိုးရင်းတူတဲ့ virus တစ်မျိုးကြောင့်ဖြစ်တဲ့ကူးစက်ယောဂတစ်မျိုးပါ1958ခုနှစ်ကသူတည်တနာလို့ဖို့ခေါ်ဆောင်လာခဲ့တဲ့မြောက်တွေမှာစတင်တွေ့ရှိခဲ့တာကြောင့်မြောက်ကြောက်လို့အမည်ပေးခဲ့တာပါဒီမြောက်ကြောက်ယောဂက1980ခုနှစ်မှာလူရီစီကိုစတင်ကူးစက်ခဲ့ပါတယ်တရိစီစီကနေလူရီစီကိုစတင်ကူးစက်မှုကအာဖရိကဒေသတွင်းနိုင်ငံတစ်နိုင်ငံမှာဖြစ်ပွားခဲ့တာဖြစ်ပြီးအခုလက်ရှိမှာတော့ကမ္ဘာနိုင်ငံ12နိုင်ငံမှာပါမြောက်ကြောက်ယောဂကူးစက်မှုတွေရှိနေပါပြီဒီလိုကူးစက်ဖြစ်ပွားနေတဲ့မြောက်ကြောက်ယောဂကဘယ်လိုကူးစက်တာလဲကူးစက်မခံရအောင်ဘယ်လိုကာကွယ်ရမလဲဆိုတာလေးကိုဘုဒ္ဓတရားအောင်ဖော်ပြပေးလိုက်ပါတယ်။ကျန်းမာရေးနဲ့ပတ်သက်တဲ့ကျောင်းမတွေကိုကြိုက်နှစ်သက်တယ်ဆိုရင်ဗီဒီယိုရဲ့အညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။မြောက်ကျောက်ယောဂကလည်း virus ကြောင့်ဖြစ်တဲ့ကူးစက်ယောဂတစ်မျိုးပါ။လူအချင်းချင်းကူးစက်နိုင်တယ်လို့တရိတ်ဆန်စီကနေလည်းလူစီကိုကူးစက်နိုင်ပါတယ်။ယောဂဘုကူးစက်ခံရတဲ့တရိတ်ဆန်လူတွေနဲ့ထိတွေ့တာယောဂဘုပေးကြံနေတဲ့အရာဝတ္ထုတွေမျက်နှာပြင်တွေကိုကာတယ်ထိတွေ့မိတာအရေပြားပောက်ပြဲတဲ့နေရာတွေကနေတဆင့်သွေးခန္ဓာကိုယ်ကထွက်တဲ့အရေတွေဝင်ရောက်ပြီးကူးစက်တာယောဂဘုရှိသူနှာခြေချောင်းဆိုးလိုက်တဲ့အမုံတွေအသက်ရှူလမ်းကြောင်းနှာခေါင်းဗစက်မျက်လုံးတွေကနေဝင်ရောက်တာကြောင့်ကူးစက်တာယောဂဘုရှိတဲ့တရိတ်ဆန်ကိုက်ခံရတာအနာထဲကိုယောဂဘုရှိတဲ့သွေးခန္ဓာကိုယ်ကအရေတမျိုးမျိုးဝင်ရောက်တာယောဂဘုရှိတဲ့တရိတ်ဆန်ကုတ်ခံရတာယောဂဘုရှိတဲ့တရိတ်ဆန်အသားကိုစားမိတာယောဂဘုရှိတဲ့တရိတ်ဆန်ကိုနမ်းရှုံတာအရေကြီးဘူးကအရေတွေပြည်တွေထိတွေ့ထားတဲ့အရာတွေကိုကင်တယ်ထိတွေ့မိတာယောဂဘုရှိသူနဲ့အချိန်အတော်ကြာနီးနီးကပ်ကပ်ထိတွေ့မိတာယောဂဘုရှိသူရဲ့အသုံးဆောင်အေရခင်စရာတွေကိုအသုံးပြုမိတာယောဂဘုကုသခံထားရသူနဲ့အတူနေမိတာတွေကြောင့်ကုသခံရနိုင်ပါတယ်မြောက်ကျောက်ယောဂကိုအခုလိုတွေကာကွယ်လို့ရပါတယ်တခုခုကိုကင်တယ်ထိတွေ့ပြီးတိုင်းလက်ကိုရေနဲ့ဆက်ပြာသုံးပြီးတေချာတန့်စင်စေကြပါရေအလွယ်တကူမရနိုင်ဘူးဆိုရင်ရေမလိုလက်တန့်စေရေနဲ့တေချာစေကြပါဗစက်နှာခေါင်းမျက်လုံးအသက်ရှူလမ်းကြောင်းတွေကနေတဆင်လဲမြောက်ကျောက်ယောဂဗိုင်းရပ်စ်ကဝင်ရောက်ကူးစက်နိုင်တာကြောင့်မျက်နှာကိုလက်နဲ့ကင်တယ်ထိတွေ့တာမျိုးတွေမလုပ်ပါနဲ့ဖြစ်နိုင်ရင်ကိုဗစ်ကိုကာကွယ်သလိုပဲဗစက်နဲ့နှာခေါင်းစည်းကိုအပြင်သွားတိုင်းတက်စင်ပါမြောက်ကျောက်ကလည်းလူတဦးစီကနေတဦးစီကိုကူးစက်နိုင်တာကြောင့်တဦးနဲ့တဦးခက်ခွက်ခွာနေတာကလည်းနီလန်ကောင်တရပါအထူးသဖြင့်ယောဂဘုရှိတဲ့သူနဲ့နီနီကက်ကက်ကင်တယ်ထိတွေ့တာမျိုးမလုပ်ပါနဲ့အနာကထွက်တဲ့အရေတွေနှာခြေချောင်းဆိုးတဲ့အခါထွက်လာတဲ့အမုံတွေအနာဘက်တွေနဲ့ထိတွေ့တာတွေကလည်းယောဂဘုကုသနိုင်တာကြောင့်ပါယောဂဘုရှိသူအသုံးပြုထားတဲ့အဝတ်အစားတွေအရခင်းတွေကိုကင်တွေ့တာအသုံးပြုတာတွေမလုပ်ပါနဲ့ဒီလိုလုပ်တာကမြောက်ကျောက်ဗိုင်းရပ်စ်ကုသခံရနိုင်တာကြောင့်ပါနေ့စဉ်ကင်တယ်ထိတွေ့နေတဲ့အရာတွေကိုပုံမှန်လေးပိုသက်သက်ဆင်ပေးပါအများသောဘက်စကာလက်ကင်တကားလက်ကင်တွေကိုကင်တွယ်ပေးတိုင်းမှာလက်ကိုတေချာလေးသက်ဆင်ပိုသက်ပါဇပွဲထိုင်ကုန်လိုမျိုးမျက်နှာပြင်တွေကိုအသုံးမပြုခင်မှာအရက်ပြန်သုံးပြီးပိုသက်ပေးပါယောဂဘိုးတွေကုသခံရနိုင်ချေကိုရှင်းချဖို့ဆိုရင်တော့တကူရည်တန်ရှင်းရေးကိုတေချာလေးဂရုစိုက်ဖို့လိုပါမယ်အပြင်ကပြန်လာတိုင်းခြေလက်တွေဆေးကြောတာရေချိုးတာတွေလှုပ်ပေးလို့ရတယ်လို့အဝတ်လဲတာပုတ်တက်တာတွေလည်းလုပ်ပေးလို့လိုပါမယ်။တကူရေတန်ရှင်ရဲ့ဂရုစိုက်တာကယောဂဘိုးတွေကုသခံရနိုင်ခြေကိုအထိုက်လျောက်လျှော့ချပေးနိုင်ပါတယ်။ကိုယ်ခံအားကောင်းတာကယောဂအတော်များများကိုကာကွယ်နိုင်ပါတယ်။ဒါကြောင့်ကိုယ်ခံအားကောင်းနေစေဖို့အေးအေးဝဝအိပ်ပါ။တညကိုအိပ်ချိန်6နာရီကနေ8နာရီလောက်ရှိအောင်အိပ်ပေးပါ။ယောဂတရရဲ့အတွက်ကုသနိုင်တဲ့နည်းလမ်းတွေမပေါ်ခင်မှာယောဂမကုသဆက်စေဖို့ဆိုရင်ကိုယ်ခံအားကောင်းနေဖို့ကအရေးကြီးပါတယ်။ကိုယ်ခံအားကောင်းဖို့ဆိုတာကလည်းအာဟာရပြည့်ဝဖို့လိုပါမယ်။ဒါကြောင့်ကိုယ်ခံအားကောင်းစေဖို့အတွက်အာဟာရပြည့်ဝမျှတအောင်စားပေးဖို့လိုပါမယ်။နေ့စဉ်စားသုံးမှုမှာကိုယ်ခံအားကိုထောက်ပံ့ပေးမဲ့အာဟာရတွေပါဝင်အောင်စားသုံးပါ။တရိတ်ဆန်တွေကိုအကာအကွယ်မပါဘဲကိုက်တွေထိတွေ့တာမျိုးတွေမလုပ်ပါနဲ့။ဒီလိုထိတွေ့တာယောဂဘုကုသခံရနိုင်တာကြောင့်ပါ။မဖြစ်မနေကိုက်တွေထိတွေ့ရမယ်ဆိုရင်တော့လက်အိတ်ဝတ်တာအကာအကွယ်ဝတ်စုံဝတ်တာမျိုးတွေလုပ်ပေးပါ။ဒါကတော့မြောက်ကျောက်ယောဂကိုကာကွယ်နိုင်တဲ့လည်လံအစစ်စစ်ပါဒီဆောင်မကို Hello Health Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်ကျေးဇူးသူအားလုံးဒီကပ်ပေးမှခင်ဝေးကြပါစေရှင်အားလုံးကိုကျေးဇူးတင်ပါတယ်